ခင်ပြည်နယ်ဖအံမြို့မှာနိုင်ငံဝန်ထမ်းတွေကိုတမိုးတင်တိုက်ခန်း300ကျော်ကိုအခြေကျရောင်းချပေးတဲ့သတင်းကိုတော့ကွန်ပါတာကတင်ဆက်ထားပါရှင်။ တိုက်ခန်းတွေကိုစက်တင်ဘာလ24ရက်နေ့ကဖအံမြို့ဇွဲကပင်ခမမှာမဲနိုင်တဲ့စနေနဲ့ရောင်းချပေးခဲ့တာပါ။လက်ရှိမှာတော့စင်းနှောင်းရဲ့300ခန့်နှုန်းကိုအရင်ဆုံးပေးသွင်းရမှာဖြစ်ပြီးကျန်တဲ့900ခန့်နှုန်းကိုဘာနဲ့ချိတ်ဆက်ပြီးလဆိုင်300ခန့်အောင်နဲ့ငါးနှစ်အရေးကြပေးသွင်းရမှာဖြစ်ပါတယ်။ ရှိဝန်ထမ်းတွေကိုရောင်းချတဲ့အခါမှာကျွန်တော်တို့ဆောက်လုပ်မှုစဉ်အရင်တိုင်းနဲ့ပဲကျွန်တော်တို့ရောင်းချပါတယ်။ဒရှိရတန်မှုတွေမတွက်ပါဘူး။စိုးစိုးကကျွန်တော်ရှင်းပါရှင်းပြသွားသလိုပဲပုပ်ပိကကကျွန်တော်ရောင်းချတဲ့အခါမှာအတူအကျိုးမြတ်လို့တခုတော့ကျွန်တော်ထည့်တင်ပြီးတော့ရောင်းချပါပါ။ဒီဟာတွေကတော့ဒီဝန်ထမ်းတွေမှာကျွန်တော်တို့သုံးဆယ်ခဲ့တဲ့အပေါ်မှာပြန်လဲပြီးတော့ကျွန်တော်တို
ကျွန်တော်တို့ရဲ့အတိုင်းအတာဝန်ကိုဝန်ထမ်းလို့ပါတယ်။နိုင်ငံတော်ဝန်ထမ်းတွေအတွက်တံပိုးသင့်လူနေတိုက်ခန်းတွေကိုကရင်ပြည်နယ်အစိုးရအဖွဲ့ရဲ့လမ်းညွှန်ကြီးချက်မှုနဲ့ ကိုပိုင်တိုက်ခံမရှိသေးတဲ့ဝန်ထမ်းတွေအတွက်ရည်ရွယ်တာဖြစ်တယ်လို့ပြောပါတယ်။ဝန်ထမ်းကာလတက်တမ်းမှာဒါဝန်ထမ်းအိတ်ဟာဒီနဲ့ပဲခြေချနေတိုင်းခဲ့တဲ့တုံးဆက်တုံးနဲ့ကြောက်တာလားလို့မှတမျိုးတမျိုးကြောက်ပြောင်းပြောပါတော့။ခုပိုင်အိမ်လည်းမရှိခဲ့ဘူး။မရှိခဲ့တဲ့အပေါ်မှာဒီပင်စင်လေးယူတဲ့အချိန်မှာချစ်ချုပ်ကဆုတာတဲ့ဝီကြီးအဲ့လိုလောက်လိုက်ပါတော့။ဒီတိုက်ခွ
ကျွန်တော်တို့ရဲ့အကျယ်ဝန်3အကခွဲပေါ်မှာဒေခန်တွဲ9လွာတိုက်အလုံးပေါင်း15လုံးကိုတိစောက်ထားတာဖြစ်ပါတယ်။အခန်းဖွဲ့ပြင်ဆင်ပြီးမြင်းကြီးထက်ကိုတရခုနစင်၅သိန်းအဖို့ဆောင်ထက်ကိုတော့တရ95သိန်းရှိပါတယ်။ရွှေဖားစီအင်ယာစီမံကိန်းတက်မှာအခန်း35ခန်းစီမံကိန်းနဲ့မှာအခန်း3300ဆူဆူပေါင်း3300ခန်းရောင်းချပေးတာဖြစ်ပါတယ်။ကျွန်တော်ခုံပါတာပါ။